မမတာဖွေချိုခက်ကွာကေနာခိုင်ဘကွာတော့မုန်ခါလဲစကောင်စီတူပိုဒီဖတ်ထော့တာမလို့ဆက်တော့နော်တပ်ပတ်ကေတနော်တော့ပလဲအင်တာဗျူးမနော်ဝတ်တီစီစက်တီကွာစီဆလတ်တကြလဲကနာကွာနော်အလမ်ကနေတဲ့တော်နေတဲ့တော်မလဲညာခန်ကဲရတာခန်ကဲတေဖို့မအဲတကိခဘချန်နေတောင်မခိခဘချန်နေအလောချော်ဒီလန်တဲဆမအစောတလက်ဒီလေလညာပုံစားတဲ့ခိုင်ပုံစံနေအဲငကြနေစောတလက်ကြလန်တဲဆမအဲစောတလက်မနေအဲစောလက်နေလေဝခေါ်ရနေတဲ့ကြွယ်ရပုဏ္ဏဘလောပါအဲဝခေါ်ရနေတဲ့ဝထလနေအမ္မာတလမဟမထေရတဲ့ဖပ်လမ်းမီဒေဝမ္မာကဆက်ချောတဲ့ဖပ်မမခလာလမဲလတော့ဝန်ခရီမနမီပါနေမချဟုတ်ပါအဲမဲနဲ့အဲမဲမောမဲမဝလလူတပတိနေအာမောမကဲကဲနေအဲတခလဝပလက်တက်ခလက်တဲ့အဲတဲအောင်ကြနေမအဲမဲမဲဖေရတဲ့နေမှာမတဲမတဲ့နေဘာမလာမအဲငဲမနေအဲပချရာချခခိုးရမလို့စကနာဥချမကဲတော့အတလူလာတခါမှာဝဲမှာညရီကလေဖလဲနော်ဒီလိုပေါ့ကျွန်တော်နာလားခင်ကဲကွာရဖို့ဒီပါဟိခမနာဒီလိုအမ်နာရကိနော်အော်ကျောင်းဥတခတ်ကျဖို့မမရမ်းလည်းခင်အော်အမေကလည်းဟိနော့တယ်မှာနော့တယ်မှာဟဲ့ရှိရနေအမေအဖလားအော်လည်းနေပါမှာအော်မေမေတပ်လို့ဟိနော့တယ်ဝလီလေအမေလားမြန်ကြီးဝါအမေရတတ်နေနော်နာလီတက်ကောလက်တာမလာလီအခိုင်ရရလာတာလေကောအမေဘောမှာတခလလဲနေလားအမေနဲ့ဝမ်မရလာတာဝီလာမလဲနေအမေမှာဝီလာဘာလာဘဲအခိုင်ဟတ်တယ်လဲအမေလာမှာဒီနေ့ညနေဒီအဝရကွန်ညတဲ့ချွန်ညဘာလဲတော့အကွန်ညတဲ့ဖန်နဲ့အော်လဲချွန်ညခဒနေဝတ်တဲ့ပါလခုနောက်ရင်းမတဲ့အနော်လာဝရတတူမူနနမခညာခုနောက်ရင်းခချလွေခညာအာခညာတူခီလို့လောညာခညာခီလို့ဖျံပတိဝနာဆော့တက်ဘလက်အာဤသပြဤသတော့ဖလက်အဝနေပိုက်တခေါ့အာကတိကိမ်ပါအဲ့ဒီကိတာဟောနေဖေယဝတိမကြည့်ခါနေအပမထော့အာနေမအော်ဝဒကတိဤတာမင်းဖေယနေမအန်တော့ထိခါနေပါခါနေထိခလုံးနော်အဝဲအော်မီလာလက်ခီယွန်လေနေပါနေအဝဒေတိခလခလမခါဒါချိကမခလိဟာဒီနေမခါဒါချိချော့ဆက်ဝဲဒီတစ်ခုအမင်းနေအမရူဝဲဒါတားလာမဝဲဒီတစ်ခါဤထီကော့ဒီအပါမင်းတကသူ့ဟိုဘမတော်တော့ထီကော့တော့တတ်မတော်နေလောအာကောမီလီအင်းဒီကသူ့ဝိဟမချာတဲ့နော်အဲ့ဒီနေတီတတ်မညာလောက်မညာလဲဒီရပါနော်ဝါဒတော်ဝါမကောရကုတဲ့ဘာကြီးခမ်းနေနော်အန်တော့နာဟူคอมเมดี้นักไคเดวาดิดิมาออบานอนๆเมทัลก็มียาแล้วมาได้เจอที่นานโอเคพอเราพูดได้ค่ะติดชื่อมันเลยเฮลโลคอมเมดี้ปล่อยเราสักทีเนาะเอาปะปริญญาดีเนาะเออที่โลตัวตะกอตาเล็กคิดดมล่ะตามดูผ่านดู